အားလုံးပဲမင်္ဂလာပါကျွန်တော်ကိုရဲပါဗျာကျွန်တော်ရေတိုင်ကြီးဖုန်းလေးနဲ့ပတ်သက်ပြီးတော့တစ်ခေါက်တော့ကျွန်တော် post တင်တာလေးရှိတယ်ပေါ့နော်အဲ့ဒီမှာကျွန်တော်ရေတိုင်ကြီးဖုန်းလေးမှာပါတယ် 0.9 1.1 ဆိုတဲ့အားလေးပေါ့နော်အဲ့ဒါလေးကဘယ်လိုလုပ်လဲဆိုတဲ့အားလေးကိုကျွန်တော်ရှင်းပြပေးပါမယ်ဗျဒီကြားထဲမှာကျွန်တော်မရှင်းပြပေးတာကကျွန်တော်နမူနာလေးနဲ့ပြချင်တယ်ပေါ့နော်ရေတိုင်ကြီးဖုန်းလေးနဲ့ပြချင်တယ်အဲဒါကြောင့်ကျွန်တော်ဒီဆိုင်ရောက်တော့မှဆိုင်မှာရှိတဲ့ပစ္စည်းလေးနဲ့ချက်ပြပေးမယ်ပေါ့နော်အဲ့တော့ကျွန်တော်ရေတိုင်ကြီးဖုန်းမှာဒီ 0.9 1.1 ဆိုတာဟာအဓိကတော့သူက pressure ဖိအားပေါ့နော်ဒီဖိအားခံနိုင်တဲ့ပမာဏကိုသူကညွှန်းထားတာလေးဖြစ်ပါတယ်ဗျ။ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီကောင်ဆိုတာ 0.9 ပေါ့နော်ဒီမှာရေးထားတယ် 0.9 ရှိနေနောက်တစ်ခုဆိုလို့ရှိရင်လည်းဒီမှာဆိုလို့ရှိရင်သူ 1.1 ပေါ့ဒါလေးကသူ့ရဲ့ဒီ pressure ဖိအားခံနိုင်တဲ့ဟာလေးတွေကိုရေတိုင်ကြီးဖုန်းမှာတစ်ခါလေးရေးထားပြီးတယ်ပေါ့နော်။အဲ့တော့ဒီဖိအားလေးကဘယ်လိုလုပ်လဲဆိုလို့ရှိရင်ဒီသူကအင်ဂျင်နှိုးထားတယ်ပူလာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီရေရဆူလာတယ်ပေါ့နော်ရေဆူလာပြီဆိုတာနဲ့သူကဒီရေတိုင်ကြီးကိုသူကဒီ pressure နေပြီးတော့ဖိထားပြီးတော့ဒီရေဆူမှတ်ကိုသူကပို့ပြီးတော့ခံနိုင်ရှိအောင်သူကလုပ်ထားပြီးတာပေါ့နော်အဲ့တော့သူကဒီရေတိုင်ကြီးထဲမှာဖိအားတစ်ခုရှိလာပြီဆိုလို့ရှိရင်ကျွန်တော်တို့ကရေဆူမှတ်ကလည်းကျွန်တော်ပုံမှန်ဥမာရေက100 degree Celsius မှာဆူတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီရေတိုင်ကြီးဖုံးကောင်းတယ်ဆိုလို့ရှိရင်သူကဥမာ110 120အဲ့လောက်ကြာမှသူရေစုမှတ်ကိုရောက်တာပေါ့နော်သူဖိအားကြောင့်ပေါ့လေဖိအားတစ်ခုကြောင့်အဲ့တော့ဒီကောင်လေးကဒီ 0.9 ဆိုလို့ရှိရင်လည်းသူ့ရဲ့ဒီ pressure ခံနိုင်အားရှိတယ်အဲ့တော့သူ့ရဲ့ pressure ခံနိုင်အားထက်ကျော်လာပြီဆိုလို့ရှိရင်သူကဒီမှာ spring လေးတွေပါတယ်ပေါ့နော်ရေတိုင်ကြီးကောင်းကောင်းလို့ရှိရင်သူကဒီလိုလေးကျွန်တော်တို့ဒီမှာညှစ်လို့ရတယ်ပေါ့နော်ဖိချလို့ရတယ်အဲ့ကြ pressure များလာပြီဆိုရင်သူကဒီလိုမျိုးလေးပြီးသွားမယ်အဲ့ဒီချိန်မှာရေတိုင်ကြီးတွေကနေပြီးတော့မှကျွန်တော်ရှန်ထွက်လာတဲ့ရေတွေကကြတော့ကျွန်တော်ရေပြန်ဘူးတွေကိုရောက်သွားပဲပေါ့နော်အဲ့တော့သူကအဲ့နီးနဲ့ကျွန်တော်ရေတိုင်ကြီးထဲမှာpressure အရန်ပူလာလို့ pressure နည်းနည်းများလာပြီဆိုလို့ရှိရင်သူကဒီသတ်မှတ်ထားတဲ့ pressure ကျော်သွားပြီဆိုရင်ရေတိုင်ကြီးဖုံးကစပြီးတော့လုံးမယ်လုံးပြီးသွားလို့ရှိရင်ပူနေတဲ့ရေတွေကိုကျွန်တော်တို့ကတွန်လိုက်တာပေါ့နော်ရေပြန်ဘူးတွေကိုသူကထည့်ပေးထားတာပေါ့ခဏသိမ်းထားပြီးတဲ့သဘောမျိုးအဲ့လိုလုပ်ပြီးသွားပြီဆိုလို့ရှိရင်သူကဘယ်ချိန်မှာကျွန်တော်တို့ကဒီရေပြန်ဘူးတွေကရေကိုဒီရေတိုင်ကြီးတွေကိုပြန်ထည့်တယ်ပေါ့နော်အင်ဂျင်ပြန်အေးလာပြီပေါ့မဆက်တက်လိုက်ပြီးအင်ဂျင်ကတခွေအေးလာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဆိုရေတိုင်ကြီးထဲမှာသူလေဟာနယ်လေးတစ်ခုဖြစ်လာတယ်ပေါ့နော်အဲ့လေဟာနယ်ဖြစ်လာတဲ့ချိန်ကမှကျွန်တော်တို့ကအဲ့ဒီချိန်ကြလို့ရှိရင်သူကရေပြန်ဘူးတွေကရေကိုပြန်စုပ်ပြီးတော့ဒီဘက်ကရေတိုင်ကြီးတွေကိုသူကပြန်ထည့်ပေးတာပေါ့နော်အဲဒါကြောင့်မို့ကျွန်တော်ရေတိုင်ကြီးအဖုံးမကောင်းဘူးဆိုလို့ရှိရင်ဆိုတော့ပြောရဲရေကိုကျွန်တော်တို့ဒီ pressure မထိန်းထားနိုင်ဘူးလို့ပေါ့နော်ဒီကဒီ C gasket ခါလေးမကောင်းဘူးဒီ spring တွေမကောင်းလို့ဆိုလို့ရှိရင်သူကအဲ့ဒီလုပ်ပြီးလုပ်ပြီးမှမဟုတ်တော့ဘူးเนาะအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကရေတိုင်ကြီးဖုံးမကောင်းဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီရေကပူလာတဲ့ချိန်ကမှရေပြန်ဘူးလေးကိုရောက်မယ်ဒါပေမဲ့အင်ဂျင်ပြန်အေးသွားတဲ့ချိန်ကမှရေပြန်ဘူးလေးရဲ့ရေတိုင်ကြီးကိုပြန်မဝင်တော့ဘူးပေါ့နော်တဖြည်းဖြည်းနဲ့အဲ့လိုဖြစ်လာရင်ကျွန်တော်တို့ရေတိုင်ကြီးထဲမှာရေရော့လာပြီးတော့ဒီအင်ဂျင် heat တက်တာတော့ပါတော့အဲ့ဟာတွေဖြစ်နိုင်တယ်ပေါ့နော်ဒါကတော့ကျွန်တော်တို့ရေတိုင်ကြီးဖုံးကအလုပ်လုပ်တဲ့ဟာလေးပေါ့အဲ့တော့ဒီ 0.9 နဲ့ 1.1 ကဘာကွာလဲဆိုတော့ဒီကတော့pressure ဖိအားကွာသွားတယ်အဲ့တော့ကျွန်တော်တို့အခုအရင်ကျွန်တော်တို့ထုတ်ခဲ့တဲ့ model တွေမှာဆိုလို့ရှိရင်တော့အသုံးများတာကတော့ဒီ 0.9 ဆိုတဲ့ကောင်လေးပေါ့နော်အဲ့ကောင်အသုံးများတယ်ဒီနောက်ပိုင်းအခု model မြင်ကားတွေမှာတော့ဒီ 1.1 ဆိုတဲ့ကောင်နဲ့ပို့ပြီးတော့သုံးတာများတယ်ပေါ့အဲဆိုကျွန်တော်တို့ဖိအားကိုပိုခံနိုင်အောင်ဆိုပြီးတော့ 0.9 တက်ကမဲ့ကားမှာ 1.1 ကိုထည့်လိုက်လို့ရှိရင်ဒါဘာဖြစ်နိုင်လဲဆိုတော့ကျွန်တော်တို့ကဒီ pressure တော့ရေတိုင်ကြီးဖုံးကပိုခံနိုင်တယ်ဒါပေမဲ့ရေတိုင်ကြီးပြင်ပိုက်လိုင်းတွေကကျတော့အဲ့ pressure ကိုမခံနိုင်တာမျိုးဖြစ်တယ်ပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်ရေတိုင်ကြီးပေါက်တာတို့ပိုက်ဆက်တွေပြုတ်ထွက်တာတို့အဲ့လိုမျိုးတွေဖြစ်တတ်တယ်ပေါ့နော်အဲ့တော့ကျွန်တော်ကရေတိုင်ကြီးဖုံးယူတဲ့ချိန်ကြလို့ရှိရင်လည်းဒီ 0.9 ဆိုရင်လည်း 0.9 ကိုပဲပြန်ပြီးတော့အသစ်ပြန်ထည့် 1.1 ကိုထည့်ရမယ်ဆိုလို့ရှိရင်လည်းကျွန်တော် 1.1 ကိုပဲပြန်ပြီးတော့ထည့်ပေါ့နော်အဲ့ဒါမှအဆင်ပြေပါကျွန်တော် pressure 1.1 သုံးရမယ့်ဟာမှာ 0.9 ကိုလည်းတော့သုံးလို့မရဘူးပေါ့နော်အဲဒါဆိုလို့ရှိရင်ကျွန်တော်တို့ကရေခဏခဏစုနေတဲ့ပြဿနာတွေ engine heat တက်တဲ့ပြဿနာတွေလိုဟာမျိုးတွေဖြစ်နိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီ 0.9 မှာဆိုလို့ရှိရင်လည်းကျွန်တော်ပုံစံလေး2မျိုးရှိတယ်ပေါ့နော်ဒါဆိုလို့ရှိရင်လည်းနှစ်ခုလုံးကတော့ 0.9 ပဲဒီနှစ်ခုဆိုလို့ရှိရင်ဒါပေမဲ့ဒီထိပ်လေးမှာတော့သူ့ရဲ့ဒီပုံစံလေးကွာတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီသူပစ္စည်းပြန်ထည့်တဲ့ချိန်ကြလို့ရှိရင်လည်းရေတိုင်ကြီးပုံမူတည်ပြီးတော့ဒီသူသတ်မှတ်ထားတဲ့ဟာလည်းထည့်ပေးရမှာပေါ့နော်ဒါလေးရှိတယ်နောက်တစ်ခုကကျတော့ကျွန်တော်ရေတိုင်ကြီးဖုံးတွေသုံးမယ်ဆိုလို့ရှိရင်အမျိုးအစားကောင်းတာသုံးပေါ့နော်ဘာလို့လဲဆိုတော့ဒါကဈေးကဘယ်လောက်မှမရှိဘူးဒီအဲ့တော့ဂျပန်တွေကလာတဲ့ဒီပစ္စည်း quality ကောင်းတဲ့ဟာမျိုးတွေကိုရေတိုင်ကြီးဖုံးမှာသုံးတဲ့ချိန်ကျရင်သုံးပေါ့နော်အဲ့တော့ကျွန်တော်ရေတိုင်ကြီးဖုံးတန်ကြီးကိုက်နေတာတို့အဲ့လိုမျိုး gasket တွေလုံးမလုပ်တော့ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီ
ဒီအသစ်နဲ့ပြန်ပြီးတော့လဲပေါ့နော်ဒါလေးရဟိုဈေးလက်တက်တာတယ်ကိုယ့်ဘာကိုလည်းစစ်လို့ရတယ်ပေါ့နော်တခုတတိထားမှာကကျွန်တော်ရေတိုင်ကြီးပူနေတဲ့အချိန်မှာဆိုလို့ရှိရင်တော့ဒီရေတိုင်ကြီးဖုံးမဖွင့်နဲ့ပေါ့နော်ဆိုလို့ရှိရင်တော့အောက်အထဲမှာပူနေတဲ့အတွက် pressure ရှိတယ်ဖွင့်တဲ့အချိန်ကြာလို့ရှိရင်ရေပန်းထွက်လာမျိုးလေးဖြစ်နိုင်တယ်ပြီးရင်အခက်မတင်လို့ရှိရင်ကျွန်တော်အပူလောင်လာလို့ဘာလို့ဖြစ်တတ်တယ်ပေါ့နော်ပြီးလို့ရှိရင်လက်နဲ့တေချာမကင်ထားအောင်ဆိုအဖုံးကအပေါ်ဘုံနဲ့ထွက်သွားတယ်အဲ့လိုမျိုးလေးဖြစ်တတ်တယ်ပေါ့နော်ဒါတော့ရေတိုင်ကြီးဖုံးဖွင့်မယ်ဆိုရင်တော့ engine လုံးဝအေးနေတဲ့အချိန်ကမှရေတိုင်ကြီးဖုံးကိုဖွင့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကအဖုံးကိုလည်းစစ်ရေတိုင်ကြီးထဲမှာဒီ coolant ရှိမရှိဘူးတစ်ခါလည်းစစ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီ 0.9 နဲ့ 1.1 နဲ့ကွာဟာချက်ကပြီးရင်ဒီတိုင်ကြီးအဖုံးကဘယ်လိုလုပ်ပေးလဲဆိုတဲ့အားကိုကျွန်တော်ဒီချင်းမျိုးကိုရှင်းပြပေးခြင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ကိုကြီးရပါ